Hello everyone ကြပါရှင်ကျတော့ဒီနေ့မှာ Laughing Sakura ဆိုတဲ့ဇာတ်လမ်းလေးရွေးမှာဖြစ်ပါတယ်အားလုံးပဲလက်ကြည့်ပြကြပါအောင်မနေ့ကမော်လေးနေပြီပဲငါအဲ့ရထားအောင်မငါဒီနေ့ငါဖိနေငါမရငါ့ကိုကစားခွင့်လိုက်ပြီမလို့ပြောတာပဲပြောတာငါချိုးပြနေတော့ပြောပြရမယ်မဲ့မသိရလားမသိဘူးဟီရလေချိုးကောင်းနေရပဲဒီချိုးပြနေတော့ပြောရမယ်မဲ့မချတဲ့လားမသိဘူးဟေးငါအင်ကြီးလဲနိုင်အောင်မယ်ဒီနေ့ငါဘာအင်ကြီးလေးဝင်ကောင်းမလဲငါဒီနေ့လေးနဲ့ပဲဝတ်လိုက်ပြပါတော့မလေးငါဖိနေငါအမေကမိဖို့ချောင်းထဲမှာလာမသိဘူးငါတော့ကြည့်လိုက်အောင်မယ်ဟုတ်တယ်ဦးမပဲတော့ပြောလိုက်ပါအောင်မယ်မေမင်္ဂလာနနခင်မအေးသမီးမင်္ဂလာနနခင်မနော်မေသမီးစားလို့ရပြီလားအေးစားလို့ရပြီလေဟုတ်မေဖေသမီးကိုဒီနေ့ကစားဝင်လိုက်ဖို့ပေးရမှာနော်အော်အေးဟုတ်တာပဲသမီးမင်းတော့ပြောလိုက်လေဟုတ်ဖေမေဒီနေ့သမီးကိုကစားဝင်လိုက်ဖို့ပေးရမှာနော်အော်ဟုတ်တာပဲသမီးဒီမှာခဏထွက်ဆောင်နေနော်ဟုတ်မေသမီးထွက်ဆောင်နေမယ်သမီးဆောင်နေမယ်နော်အရှိမလိုက်ဖို့ပေးမယ်တဲ့ပြောတာငါဘယ်နားမှာဆောင်ရင်ကောင်းမလဲငါဒီနားလောက်မှာဆောင်မယ်ဆိုလို့ရှိရင်လေကောင်းတာပဲဒီနားပဲဆောင်လိုက်ပါတော့မယ်လေမကိုရိုသမီးကိုဒီကစားခွင့်လိုက်ဖို့ပေးအောင်မနော်ကိုရသွားချုပ်လိုက်အောင်မဒီငါသမီးကိုကစားခွင့်လိုက်ဖို့ပေးအောင်မဆိုရချိုးလိုက်အောင်မရှီကတော့နွေးနေရောပဲချိုးလို့ကောင်းတယ်ဒီနေ့လည်းရောင်းပေးနေရပဲဆိုတော့ဘာမှဖြစ်ပါဘူးလိုက်ဖို့ပေးလိုက်ပါမယ်လို့ငါကင်းလေးကိုသွားလိုက်တော့မယ်မိမတော့ခေါ်လိုက်အောင်မယ်မိမကိုပြီးပြီနော်သွားရအောင်သွားမယ်တမီးအရှိမထားဆောင်နေလားမသိဘူးနော်ဟုတ်အောင်မထင်ဟုတ်တယ်ဟိုတမီးမိတို့တော့ကြရအောင်ဟုတ်မေဖေကောက်ကဆိုင်မအောင်နော်ဘာတမီးရဖေလမ်းကြောင်းမယ်မဟုတ်လားဟုတ်တာပဲချေလို့ပဲနော်တမီးလေးဖေတို့ရောက်ပြီနော်ဟုတ်ဖေစင်ကြတော့ရောက်ပြီဖေတို့ဒီမှာဝတ်ထားလို့ရတော့မယ်နော်ဟုတ်ဖေတမီတော့ဆောရမယ်နော်ငါတကယ်ကြီးဒီမှာရှိလားမသိဘူးကြည့်အောင်မယ်သူရှိပါမလားမသိဘူးသူရှိရင်တော့အဖိုးရပါဟိုမှာခင်ရှိတာပဲ Hello Kim 你ဘာလုပ်နေရလဲဘာမလုပ်ပါဘူးဟာဒီတိုင်းရက်နေတာပါ你မဆောက်လားဆောက်မလေငါနဲ့တူဆောက်ကြရအောင်အေးဆောက်မလေဒါမဲ့ငါတငယ်ချင်းတယောက်ရှိရဲ့သူနဲ့မိတ်ဆက်ပေးမယ်နော်အေးသူနာမည်ကဆမ်သူနာမည်ကခီဝီရဲ့အဲ့ဆိုငါတို့ဆောက်ကြရအောင်လေခီဝီဆောက်ကြမယ်လေဆမ်ဝဲခေါ်လာအောင်လေဝီဆမ်ခေါ်လာအောင်လို့ငါတို့ဆောက်စီအောင်မယ်စီကြအောင်ဆမ်ခေါ်လိုက်ပါအောင်ဆိုငါပြောပြမယ်ဆမ်အနီအေးရဲ့တော့တိတ်မဆော့ချက်ဘူးဟုတ်လားငါမသိလို့ပါအဲ့ဆိုခီဝီငါပြန်တော့မယ်နော်ပြီးကြရင်ပြန်ဆော့မယ်နော်နောက်နေ့ကျမှပြန်တွေ့မယ်ခီဝီတဒါနော်တဒါမိမတမီးတော့ခေါ်လိုက်တော့မယ်နော်တမီးလေးတော့ကြရအောင်လေဟုတ်ဖေဒီနေ့ရပြောကိုကောင်းတာပဲသိလားဟုတ်လားတမီးလေးမိမတော့ကြရအောင်ကဲဖေအိမ်ပြန်တော့မယ်နော်ဟုတ်ဖေဒီနေ့ကတော့ဒီလောက်ပါပဲနော်နောက်နေ့ကျမှဖတ်ချူလေးကိုတပြပါမယ်ရှင်အားလုံးဘိုင်ဘိုင်ပါ